မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ကို Premier Coffee ကတစ်နှစ်စာချုပ်နဲ့ sponsor ပေးခဲ့ပါတယ်။ဘာကြောင့်ဘောလုံးအဖွဲ့ချုပ်ကို Premier ကစပွန်ဆာပေးခဲ့တာလဲ။စပွန်ဆာကြီးကရောဘယ်လောက်ရှိသလဲ။စတာတွေကိုဒင်းတောက်ရွှေဘုတ်ကတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ကို Premier Coffee ကတစ်နှစ်စာချုပ်နဲ့ sponsor ပေးခဲ့ပါတယ်။လက်ရှိမှာတစ်နှစ်ကို3,000တန်ကြီးရှိတဲ့စာချုပ်ဆိုပေမဲ့မြန်မာဘောလုံးတိုးတက်ဖို့အတွက်နှစ်စဉ်တစ်နှစ်ချင်းစီတက်တန်းထပ်တိုးသွားမှာပါလို့ Premier Coffee မှတာဝန်ရှိသူမတ်ရင်ဝေပြုံးကပြောပါတယ်။လုံးစပေါ်ရလာတယ်အမရဒီစာအေးစာချုပ်တက်တဲ့အောင်ဒီတင်းချင်းချုပ်သွားမယ်ဒါပေမဲ့လောလောဆယ်မှာအမရရဲ့ plan ရာဒီဟာကိုစာချုပ်တက်တဲ့ရာမဟုတ်ဘူးမဟုတ်ဘဲနဲ့ပေါ့နော်လုံးချမ်းမှလဲဆက်ပြီးတော့ဒီမြမအောင်စာအထူးဖြင့်ဒီပုံလုံးမှာဆက်ပြီးတော့ပါမယ်ပတ်လို့သွားမယ်ဆိုရင်အစီအစဉ်လေးရှိရဲ့နောက်တန်ချိန်အားဖြင့်အခုဒီနှစ်မှာတော့ခုနအင်္ဂါဥတ္တဆောင်ပြောလို့လည်းဒီနှစ်မှာဒီဒီဇင်ဘာပေါ့နော်2016နှစ်ကုန်ပြီဆိုလို့ရှိရင်အမရဒီ3,000ဒီပတ်ပို့ထားပါတယ်မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်အနေနဲ့ယခုနှစ်မှာ၄နိုင်ငံဖိတ်ခေါ်ပြိုင်ပွဲ ASEAN Cup 2016 ASEAN မြို့သမီးချန်ပီယံရှစ်ပြိုင်ပွဲ Suzuki Flash ပြိုင်ပွဲတို့ကိုအင်ရှင်ဖြစ်လက်ခံကျင်းပဖို့ရှိနေပါတယ်။စပွန်ဆာကုမ္ပဏီရဲ့ထောက်ပံ့မှုတွေကြောင့်လေးစဉ်သိမ်းပူအောင်မြင်ဖို့အားတက်စီပါတယ်လို့ဘောလုံးအဖွဲ့ချုပ်ဒုဥက္ကဋ္ဌဦးတန်းစောကပြောပါတယ်။နိုင်ငံလေးစဉ်သိမ်းကိုဒီထောက်ပံ့တဲ့တွေကြောင့်ကျွန်တော်တို့မှလည်းဘာတောင်းလို့ရှိလာလဲဆိုတော့တို့လိုချင်တာကနိုင်ငံဘောလုံးစဉ်အတော်လုံးသိအောင်မြင်တာကိုလိုချင်တာတို့ရှာ sponsor ယူပြီးတော့ကျွန်တော်တို့ကလည်းအောင်မြောင်လုပ်ပေးဖို့ကျွန်တော်တို့ကတောင်းဝန်ရှိလာပါတယ်ကျွန်တော်တို့ကြတော့အဲ့လိုဆောင်ရမှာပါ Premier Coffee Company ကရခိုင်2010ခုနှစ်တည်းမှာလဲ AR United အသင်းကိုကူညီထောက်ပံ့ပေးခဲ့ပြီး2013စီးကိန်းပြိုင်ပွဲမှာလဲထောက်ပံ့မှုတွေပြုလုပ်ခဲ့သလိုကစားသမားတွေအတွက်အာဟာရဖြည့်ဆက်ဖို့လဲကူညီပေးခဲ့ပူပါတယ်